မင်းကလေးဆိုပြီးစော်ပေးမှမထင်နဲ့မင်းကလေးဆိုပြီးစော်ပေးမှမထင်နဲ့ဟင်းငါ့ကိုကြည့်ထားဒါမှမဟုတ်ကြည့်ထားဖာလီငါလေးပြော်ပါသေးဆိုတင်းပေါက်ချပေးတာမိုးရွာနေပြီးတော့မထင်နဲ့မင်းကလေးတယောက်နဲ့လမောင်းလဲပြန်လာတော့မနိုင်လဲသူငါဘလို့ရရှိအားကိုရမှာလဲနင်မစံတိုင်းရှောက်ပြောပါသားမနဲ့နင်ကလည်းယူဖို့ကနင်ကလမောင်းလဲတဲ့လူကိုလှုပ်ပြီးလှုပ်ကြမှာမဟုတ်လားရှင်းနေနော်ဒီကကြီးမှာယောက်ျားနဲ့မိန်းမနဲ့ရေမောင်းတက်ပြီးလှုပ်လှုပ်နေတာအတူတူလင်းရမရဖြစ်သွားလို့နင်တစ်ဆယ်ဖို့ရှာနေလို့ငါတစ်ဆယ်ဖို့ရှာနေပြီးပြီလေနင်ဘာတွေလာပြီးဝါဒီများနေတာလဲဟမ်သွေးမတော်သားမဆက်တဲ့ယောက်ျားနဲ့မိန်းမအကြောင်းဆက်လို့ပေါက်ဖက်ပြီးကမှာဘာတွေကိုနင်ကလာပြီးတော့လောဘတွေတက်နေတာလဲဆဲအတူတူချမ်းသာတူတူငတ်တူတူပဲဟာယူသားကြီးယူရမှာပဲဟမ်နင်ဒီလိုစကားမပြောတတ်တယ်ဟဟလားမဖြစ်ဘူးမဖြစ်ဘူးနင်နဲ့ကအချိန်မတန်ခင်လမ်းခွဲမှာဖြစ်မယ်ဟာလောက်ခွင့်ကျင်လဲခွဲလို့မရဘူးကနင်နဲ့လည်းသမီးသားတန်တဲ့6နှစ်ရှိသွားပြီငါရဲ့ချစ်တဲ့ကိုနင်တို့ရှိမှာပုံပွဲပြီးတော့6နှစ်တည်တည်ငါယင်းနှမြုံနံခဲ့တာငါချစ်တယ်ကိုနင်လည်းပဲလို့ပဲငါ့ကိုအပြေပေးပြီးတဲ့နေရာစားပြီးတော့နင်ချစ်တဲ့ကိုငါယင်းကွင်းထဲမှာလာပြီးတော့နင်6နှစ်တည်တည်ယင်းနှမြုံနံခဲ့တာ6နှစ်ဆိုတဲ့အတိုင်းတားနင်အပြင်မှာဝယ်တော့ပိတ်စားတော့အများကြီးပတ်စားတဲ့အမောင်းတွေတက်မှာနင်နားလေလားအရင်ရှိအများရှိရမယ်ငါတို့နှစ်ယောက်ကအချစ်တဲ့ကိုယင်းနှမြုံထားတာလည်းမျက်ဖို့ဆိုရင်ငါတို့နှစ်ယောက်ယူမရမယ်အဲ့တော့မကြခင်တရင်ကျို့မှာယူဖို့တာစုထားတော့ငါတခါလေးပြောလိုက်မယ်တများတွေလို့သိန်း1000 2000လောက်ငါတင်မတော့နိုင်ဘူးစဲရချမ်းသာတာကန်တရားတစ္ဆာရှိရှိပေါင်းသိမ်းမယ်ဆိုတဲ့ခရီးနဲ့ငါနဲ့ကိုတင်တောင်းလိုက်မယ်အဲ့ချိန်ကျမှငတ်လေအတူတူပဲရှင်းတယ်နော်ငါမိန်းကလေးလေမိန်းကလေးယောက်ျားလေးဘာကွာလို့လဲအခုလောပခုံးနှစ်ပါးကြခေါင်းပေါက်နေတာပဲနင်းနဲ့ကလည်းကူဘာကွာနေလို့ဟမ်ကွာနေတဲ့တသက်လေးကိုနင်းအကျယ်မချမ်းနဲ့ရှင်းတယ်နော်ယူဖို့တာနဲ့ပြင်ဆင်လာလိုက်တော့ဟဲ့ဟာဘို့နေပါအောင်ကိုဒီမှာဘာသာလို့ဟိုမှာဆိုင်းအောင်မုံလေးဝယ်ကြေးပါအောင်နေချင်မှကြည်လားအဲ့မှာလူကြီးစားလည်းမဟုတ်ဘယ်မောက်ရှိလဲကြည့်ဟမ်အကလုံးခလေးစားနေတာဟာလေကြီးခလေးမောက်တန်တန်မောက်လားမုံစားကြင်အောင်လားပူစားနေမလေးကြီးကျယ်တွေလှုပ်လို့ကွာကိုဘကိုဝယ်မကျွေးမကျွေးနိုင်ဘူးပေါ့ငါဆိုင်အောင်များပြောသွားသေးတယ်ခလေးစားတဲ့မောက်တွေကြီးပဲတင်ထားတယ်တဲ့ဟဲ့နင်ကဘယ်လျှောက်ခေါ်လာလဲဟာကိုကလေခေါင်းနားမှာခြုံရှိပြီလားအဲ့ခြုံလေးတွေနားမှာခုံတန်းလေးရှိတယ်အဲ့ဒီနားမှာအေးဆေးထိုင်စကားပြောလို့ရတယ်ဟောငါခြုံလို့စရာလားဟာထုံးလည်းဘယ်တော့မှမသွားဘူးဟာအဲ့ကမိုးပါကပဲရှိတော့ဘယ်လိုမလဲအရင်လူတွေလာတာဘာမွေးမှမရှိပါဘူးဟာအရင်လူတွေလည်းနေသွားလို့မွေးမရှိပဲလေအခုရှိရင်ရှိမှာပေါ့ဟာငါ့ကိုလာပြီးတော့နေမမျော်လင်းနဲ့တော့ငါကြတော့နေဘာမှရမှာမဟုတ်ဟာအဲ့ဆိုလည်းပြီးရောလေမသွားတော့ဘူးတရင်ကျူယူသွားလို့ရှိရင်ရေပေါ်အိမ်လေးရှိတဲ့နေရာလိုက်ပို့ပေးအမေရေပေါ်အိမ်သွားချင်တာလို့တရင်ကျူယူပြီးရထီအောင်ဆောင်းတာမလို့ခုကနေငါလိုက်ပို့လို့ရတယ်ရော့စပလိုက်ရော့လားတော်တော်မပြေလားဘာလို့တော့ဟာလာစားမှာမျက်စိအုပ်နေငါရေပေါ်အိမ်လိုက်ပို့မလားဟာနော်ဘယ်လိုလဲခုဘရေတော့ဖြတ်ခဲ့ပြီးပြီရေပေါ်ရင်တော့ရောက်ပြီလားရေပေါ်ရင်ရောက်ပြီမပွင့်နိုင်အောင်မျက်စိရောနော်စပရိုက်နေတဲ့ခေါ်လာလာဖြစ်တဲ့တော့နိုင်ငံခြားကားတွေကတိုက်တန်းနဲ့နော်ကားလေးရဲ့မင်းသားနဲ့မင်းသမီးကိုမျက်စိကပြည့်မြင်လိုက်ကိုကတိုက်တန်းနဲ့တချင်းလေးကိုဆိုးပေးမယ်အဲ့ကြကမှတန်လေးကဖွင့်မျက်စိကိုဟုတ်ပြီလားကစားပြီအိုးဟာငါ့ကိုလိမ့်နေပေါ့ရေပေါ်အိမ်မဟုတ်ပဲငါးမွေးကောင်ခေါ်လာရေပေါ့အာအမတောက်ခဲရနေတယ်ရေပေါ်အိမ်လာချင်းနဲ့ဆိုခေါ်လာသေးတယ်စပင်းလေးကတော့အတက်နဲ့ဆုံးရှေ့ရှေ့သာထားလိုက်တော့စပင်းရှေ့ထားတာသဘောကျရလားသဘောကျလို့မဟုတ်ဘူးမရှိရင်ဖြတ်ရောင်းစားလို့ရတာပေါ့ဟာနေရာလေးမိုက်ရိုင်းလိုက်တာအော်မရိုင်းတာမဟုတ်ဘူးဟာလူဘွားဆိုတာကြိုတလဲကြက်တခုဒီနေ့အစီအပြေပင်မဲ့နတ်ဘန်အစီအပြေချင်းမပြေမအကောင်းဆုံးတွေညှော်လင့်ထားလို့မရဘူးအစိုးဆုံးတွေကိုလည်းကြိုတွေ့ထားရမယ်နေရာလေးဒုက္ခပါပဲဟာဘာပေါ်တော့မတွေ့ရစရာပါဘာမှမတွေ့ရတာစဉ်းစားမနေနဲ့ဘာမှတွေ့ဝဲမနေနဲ့မင်းကလေလေးအဖွဲမှာတဖြည်းဖြည်းနဲ့လွန့်လာတဲ့မင်းရဲ့စံလွေလေးကိုအုံးစီလေးလိမ့်ပြီကြီးကျယ်ပြောနေဘာမှလည်းအုံးစီကအုံးစီဘူးပါလာတယ်ဒီနေ့အဲ့ဒီစံလွေလေးကိုပပေးခြင်းတော့မဖြစ်ရှိုင်းဒီတဘာဝအုံးစီမွေဘူးလေးကိုဝဲလာတယ်နော်ရှိုင်းဒီတဘာဝအုံးစီမွေရအရေးသူရဲ့ကောင်းသလိုဒီမှာကြည့်လိုက်ဒီကာလမှာဝဲရင်ကူပွန်ကန်ဆယ်မဲ့လေးလေးပါတယ်အဲ့တော့တစ်ချက်ကိုနှစ်ချက်ပြက်လေးအုံးစီကောင်းကောင်းလေးနဲ့လင်းရမယ်ကန်ဆယ်မဲ့ပေါက်ချင်လဲပဲအမြတ်ရအောင်မယ်ဒီမှာကြည့်လိုက်ဘလောက်ဒီရွေချက်ထားလဲဆိုရင်အိမ်ကနေဘီးပါယူလာလိမ့်ပြလိုက်မယ်နော်အာလဲစပင်းလေးဣသွားသေးရမယ်စပင်းလေးဣပြီးတော့နတ်မောင်တန်ဆွားသွားသေးရကဲတလေရှိုင်းဒီတဘာဝအုပ်စီမွေးရစစ်ကတ်ထားလေးအနံစိုးထွက်တာလေးလုံးဝမရှိသေးရဘူးနော်ဇမယိုနတ်မောင်တန်ဆွမ်းစေပြီးတော့သူကစံသားပြည့်စည်မှုကိုလေကင်းဝဲစေတယ်ပြီးတော့လေဖုံတို့နေအောင်တို့
ဓာတုပိတာပစ္စည်းတွေကိုအသုံးပြုပြီးစန္ဒပစ္စည်းချင်းကိုလည်းကာကွယ်ပေးတယ်ဗျာနော်အဲကြောင့်မို့အများအားလိမ့်ရမယ်တော့နောက်ကြကိုကိုအများအားဝယ်ပေးမှာနောက်ခုတဲလေးကအရင်တော့မကြခဏဘောက်ထားတယ်ဟုတ်တယ်မလားဘောက်ထားပြီးတော့ဥရေဗျာ6တွေချင်းကိုလည်းအရှန်းဒီတဘောအောင်သိပြီးကာကွယ်ပေးတယ်ဗျာနော်နောက်ကြအများအားသုံးရမယ်နော်ကဲအဲ့တော့လိမ့်ပြီးသွားပြီလှသွားပြီဆိုတော့ကတ်ဆမ်းလေးဖောက်ပြီးလာအောင်ကဲကဆမ်းမလေးဖောက်ကြည့်လိုက်မယ်ကဆမ်းမလေးဖောက်ကြည့်လိုက်မယ်ကဲပါလာမလဲပါလာမလဲပေါက်လိုက်စမ်းပါ shiny အစင်းမြင့်အုံးစီမွေးနှစ်သိန်းကျပ်အဲကြောင့်ပြောပြပါလေလူ့ဘဝဆိုတာကြိုတလဲကျက်တကုံပါကိုကိုယုံလိုက်စမ်းပါဆိုတော့ဒီမကြည့်လိုက်စူမဲထုတ်ယူရန်တော့တဲ့ဒီမှာဖုန်းနံပါတ်လေးရေးထားတယ်3940888688ကိုဆက်သွယ်ပြီးတော့ဒါစုမဲကိုထုတ်လို့ရသလို shiny ပေးရနေလဲဆက်သွယ်လို့ရတယ်တဲ့စုမဲကို3ဘတ်တွင်းဟာတို့တွားပြီးတော့လဲလဲရမယ်တော့ရေးထားတယ်စုမဲလဲလဲတဲ့ခါပေါင်မဲစာရွက်အာမဖြစ်မနေတင်ပြပဲတင်ပြမှာပေါ့တို့မှာတော့ပေါင်မဲစာရွက်ရှိတယ်လေဘာကြည့်လဲပေါင်မဲစာရွက်စုပ်ပြဲပျက်စီးပျောက်ဆုံးပါကစုငွေထုတ်ပေးပြီမဟုတ်ပါပြဲသွားမရဘူးအဲ့ဒီတော့တေချာသိမ့်ထားမယ်ကဲအဲ့တော့ shiny အုံးစီမျိုးဝယ်လဲလိုက်တာတဲလေးသပင်တော့လဲအစင်ပြေးသွားပြီကစားမဲ့ကူပွန်နှစ်သိန်းပေါက်လို့လက်တလုံးသုံးရင်းစားရေးလဲအစင်ပြေးသွားပြီကဲအဲ့တော့ဒီနေ့စားပြီးတော့တဲလေးသပင်တော့ဆိုရင် shiny အုံးစီနဲ့တွဲလို့တော့စိတ်ပူစရာမလိုတော့ဘူးလေ